PPTV ရဲ့သတင်းတင်ဆောင်မအစီအစဉ်မှာတပတ်အတွင်းဖြစ်ပျက်ခဲ့တဲ့စီးရီးနိုင်ငံကြီးနဲ့တွေ့ထွေအကြောင်းအရာတွေကစိတ်ဝင်စားဖို့ရအကြောင်းအရာတွေကိုရှာဖွေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်မောင်သိန်းပါ။ကယားပြည်နယ်လွိုင်ကော်မြို့ရဲ့2024ခုနှစ်မဟာတကြံပွဲတော်ကျင်းပရေးလုပ်ငန်းညှိနှိုင်းစည်းဝေးကိုမလ20ရက်နေ့မနက်ပိုင်းကကယားပြည်နယ်လွိုင်ကော်မြို့ပြည်နယ်အစိုးရအဖွဲ့ရုံခန်းမှာကျင်းပရာကယားပြည်နယ်ဝန်ကြီးချုပ်ဦးစောမျိုးတင်ကောင်2024ခုနှစ်မဟာတကြံပွဲတော်အားရိုးရာဆန္ဒမပြတ်ကျင်းပသွားမှာဖြစ်ပြီးမြန်မာနိုင်ငံတရားနေမှာလည်းပရိတရားနိုင်ငံလာမယ့်တကြံကာလကရီနီပြည်မြို့တော်လွိုက်ကော်မှာတကြံပွဲပြုလုပ်ဖို့အကြံဖတ်စစ်အုပ်စုလက်အောက်ခံပြည်နယ်အစိုးရကအစည်းအဝေးလုပ်ပါတယ်ခင်ဗျာကရီနီပြည်တော်လှန်ရေးအင်အားစုတွေရဲ့တစ်လေးလုံးစစ်စင်ရေးကိုမခံနိုင်လို့အဆက်ပြေကြောင်ကရန်ထလုပ်တဲ့လုပ်ရက်ပဲလို့မညာမတာတုံ့တက်ရမှာဖြစ်ပါတယ်စေအုပ်စုခန့်ကြားဝင်ကြီးချုပ်ဆိုသူကမိကမတ်တပ်သားကျန်တော့တဲ့အစိုးရအဖွဲ့ဝင်ဆိုသူတွေနဲ့တကြံကြရင်ဘာလုပ်မယ်နှစ်စန်းတရနေ့ကြရင်အလှလုပ်မယ်နဲ့အစည်းအဝေးတွေဆွဲဖို့ပြဖို့ကော်မတီတွေဖွဲ့ဖို့ပြင်လာတာဟာမြေပြင်အရှိတရားကိုမျက်ကွယ်ပြုထားတဲ့ဝါဒဖြန့်လုပ်ရက်တသက်ပဲဖြစ်ပါတယ်သူတို့တကြံပွဲကျင်းပမယ်ဆိုတဲ့လွိုက်ကော်မျိုးကြီးကိုကြည်ပါဦးအကြံဖတ်စစ်ကောင်စီတပ်တွေကိုယ်တိုင်ရရဆက်ဆက်မီးလောင်ထိုက်တွင်းခဲ့တာပါအနကပဲအကောင်းရှိတယ်မနကလုံးဝသားရီဟာလုံးဝခွေဂရီနီပြည်မှာတလေးလုံးစစ်စင်ရေးအမည်နဲ့ဒေသတခွင်လုံးမှာကရင်နီအမျိုးသားများကာကွယ်ရေးတပ် KNDF ကရင်နီတပ်မတော် KA နဲ့ပြည်သူ့ကာကွယ်ရေးတပ် PDF တွေပူးတွဲစစ်ရေးဖော်ဆောင်နေပါတယ်လူထုနဲ့ပူပေါင်းရင်တော့လက်နက်ချမလားချိန်မုံးခံမလားလမ်းနှလမ်းရှိတယ်ကြိုက်တဲ့လမ်းရွေးနောက်တစ်လိုင်းထပ်လာမယ်ချိန်မုံးခံမယ်ဆိုရင်တော့ ready လောက်ထားပါစစ်စင်ရေးစတင်ချိန်ကစလို့အခုနဲ့2024ခုနှစ်မတ်လအတွင်းထိအကြံဖတ်စစ်အုပ်စုရဲ့တပ်စခန်းပေါင်း65ခုအထိကိုဒေါ်လန်ရေးအင်အားစုတွေကသိမ်းယူထားပြီးဖြစ်ပါတယ်။မြို့တော်ဖြစ်တဲ့လွိုက်ကော်မှာ12ခု၊ဒီမော့ဆူမှာ73ခု၊ဖားဆောင်းမှာ9ခု၊ဘော်လခဲမှာ9ခု၊ရှားရောမှာ9ခု၊ဖဲခုံမှာ18ခုနဲ့မဲဆဲနဲ့ဖရူဆိုမြို့နယ်တွေမှာတစ်ခုစီသိမ်းယူထားပြီးဖြစ်ပါတယ်။ဒါဟာဘာကိုပြနေတာလဲဆိုရင်ကရီနီဒေသဒေါ်လန်ရေးတပ်တွေရဲ့စူမိုးနယ်မြေပုံများလာပြီးအကြံဖတ်စစ်အုပ်စုဟာနေမြေအနေငယ်လောက်ကိုပဲထိန်းထားနိုင်ုံအခြေအနေလေးသာရှိနေတော့တယ်ဆိုတာကိုလက်ဟပြနေတာဖြစ်ပါတယ်ဒီထဲမှာတန်လွင်အရှိတ်ချမ်းမဲဆဲနဲ့ရှားတော်ဆိုရင်စစ်အုပ်စုကင်းစင်နေမြေဖြစ်သွားပါပြီဒါရင်လားဆိုတော့မဟုတ်ပါဘူးမဲဆဲဒီမော့ဆိုရှားတော်ရွာသစ်မော်ချီမိုးပြဲနန်းဖဲခုံစတဲ့မြို့ခုနှစ်မြို့ဟာတော်လန်ရေးတပ်ဖွဲ့တွေရဲ့ထိန်းချုပ်မှုအောက်ကိုရောက်ရှိနေပါပြီ။တစင်ချင်းတိဆောက်လာတဲ့ဂရီနီဒေတာဟာအစပိုင်းကာလကလေးကຫນွေဦးတော်လန်ရေးမှာပောင်ဝင်မှုအားကောင်းခဲ့တဲ့ဒေတာတစ်ခုပါ။အကြံဖတ်စစ်တပ်အာဏာသိမ်းပြီး2021ခုနှစ်ဧပြီလ9ရက်နေ့ကလေးကဂရီနီပြည်ဟာ2020ရွေးကောက်ခံကိုယ်စားလှယ်တွေနိုင်ငံရေးပါတီတွေတိုင်းရင်းသားလက်နက်ကိုင် ERO တွေအရက်ဖတ်လူမှုအဖွဲ့အစည်းတွေလူငယ်နဲ့အမျိုးသမီးအဖွဲ့တွေတက်သည့်ပညာရှင်တွေဟာကရီနီပြည်အတိုင်းမင်္ဂန်ကောင်စီ KFCC ကိုစတင်ဖွဲ့စည်းခဲ့ပါတယ်။နာဂဖယ်ရပြည်အောင်စုတိဆောက်ရေးအတွက်တော်၎င်းကျွန်တော်တို့လက်ရှိဒေါ်လာရေးကာလဂျာကာလအတွက်တော်၎င်းကျွန်တော်ကရီနီပြည်နယ်ထဲမှာရှိကြတဲ့အင်အားစုတွေအားလုံးချိတ်ဆက်ဆောင်ရွက်မှုတွေအားကောင်းစေပြီးစည်းလုံးညီညွတ်မှုရရှိစေရေးအတွက်ကျွန်တော်ကွန်နီပြည်နယ်အတိုင်းပင်ခံရဲ့နိုင်ငံရေးဥတီချက်ကိုအားလုံးအကြားမှာပေါ့နော်ကျွန်တော်တို့ဘုံသဘောထားအနေနဲ့ချမှတ်အကောင့်တွေပေါ်ဆောင်သွားနိုင်ဖို့ရည်ရွယ်ပြီးတော့မှကျွန်တော်တို့ကွန်နီပြည်နယ်အတိုင်းပင်ခံကောင်စီကိုကျွန်တော်တို့2022ခုနှစ်ဧပြီလကျွန်တော်9ရက်နေ့မှာစတင်ဖွဲ့စည်းခဲ့တာပဲဖြစ်ပါတယ်မတ်လ21ရက်နေ့မှာတော့လက်နက်ကင်တော်လန်မှု KNDF ကိုဖွဲ့စည်းပြီးတော့တရင်22ရင်းစစ်ဗျူဟာ6ခုနဲ့ကရီနီဒေတာအနှံ့တိုက်ပွဲတွေပေါ်ဆောင်ခဲ့ပါတယ်။
တစ်ဆက်တဲ့ဂရီနီပြည်ရဲတပ်ဖွဲ့ကိုစက်တင်ဘာလ25ရက်နေ့မှာထပ်မံဖွဲ့စည်းပြီးတော့အခုဆိုရင်ရဲစခန်းပေါင်း12ခုထပ်မင်းရှိနေပြီဖြစ်ပါတယ်။ဒါဟာဘာကိုပြနေတယ်လဲဆိုရင်ဂရီနီဒေသရဲ့နိုင်ငံရေးအရာစုဖွဲ့မှုဒေါ်လန်ရေးလက်နက်ကင်အင်အားစုတွေရဲ့စုဖွဲ့မှုတွေအပြင်အုပ်ချုပ်ရေးရန်ယာတိစောက်မှုဆိုတဲ့တဆင့်ချင်းစီအလိုက်တိစောက်ခဲ့တာကိုပြနေတာဖြစ်ပါတယ်။ KLCC ဟာတဆင့်တက်ပြီး2014ခုနှစ်ဇွန်လ6ရက်နေ့မှာဂရီနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကိုထပ်မံတိုးမြှင့်ဖွဲ့စည်းခဲ့ပါတယ်။ကျွန်တော်တို့မျှော်လင့်တောက်တနေကြတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုစနစ်ကိုအခြေပြုတဲ့ပြည်내အဆိုင်နဲ့ပြည်ထောင်စုအဆိုင်တွေကအုပ်ချုပ်ရေးဥပဒေပြုရေးတရားစီရင်လုပ်ငန်းများအားလည်းမိမိတို့သက်ဆိုင်ရာနေရာဒေသအသီးသီးကကြိုးစားအားထုတ်မှု
ဖြစ်ပါတယ်ဒါဟာဘာကိုပြတာလဲဆိုတော့တစ်ဖက်မှာလိုအပ်ချက်အရာစည်ရေးဖော်ဆောင်မှုလုပ်နေတာဖြစ်တယ်လို့တစ်ဖက်မှာလည်းအုပ်ချုပ်ရေးကဏ္ဍအတွက်ဂျိုးတင်ပြင်ဆင်ပနက်ချနေတာလည်းဖြစ်ပါတယ်ဒီလိုလှုပ်ဆောင်တဲ့နေရာမှာတခြားသောတော်လှန်ရေးနယ်မြေဒေသတွေကပါအတုယူသင့်တာတစ်ခုကတော့ဂရင်းနီပြည်မှာနိုင်ငံရေးအရာနေရာယူလိုမှုတွေကိုအပြန်အလှန်ထိန်းကြောင်းသွားတဲ့နမူနာပါ KRCC ကိုအစိုးပိုင်းမှာလူတွေအများကြီးနဲ့ဖွဲ့စည်းပြီးတော့နောက်ပိုင်းတစပြီးတစလူပြန်လျှော့ခဲ့ပါတယ်တခြားလှုပ်တင်လှုပ်ထိုက်တဲ့ကိစ္စတွေမှာတောင်းဝင်ခွဲယူပုံစံနဲ့တစချင်းတိဆောက်လာတာပါနိုင်ငံရေးအခင်းကျင်းမှာညသောအဖြစ်အဖွဲ့စည်းတစ်ခုမှာနေရာရပြီးရင်ဘေးဖယ်ပေးဖို့နဲ့ထွက်ပေးဖို့ခက်ခဲတဲ့အလေအထရဲ့တဘာဝရှိတာကိုစူးစီးမှုနဲ့ကြော်လွှားပြခဲ့တာဟာဂရင်းနီပြည်ရဲ့ထူးခြားချက်ဖြစ်လို့အခြားသူတွေကပါလေးစားအတုယူတဲ့အချက်ဖြစ်ပါတယ်လွတ်လပ်ပြီးကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိသောပြည်သစ်တိဆောက်ရေးမှာနေရာအာဏာထက်တောင်းဝင်းကိုပိုယူခြင်းနဲ့အင်အားစုတွေဖြစ်လာအောင်အပြန်အလှန်ထိန်းကျောင်းခဲ့ကြတာဟာချီးကျူးလေးစားစရာဖြစ်ပါတယ် IEC အောက်ကနေပြည်ထရေးပညာရေးကျန်းမာရေးလူသားချင်းစာနာထောက်ထားရေးနဲ့ပြန်လည်ထူထောင်ရေးစီမံကိန်းဗန္ဓာရေးနဲ့အခွန်အမျိုးသမီးနဲ့ကလေးတငယ်ဂုံတွေရေးယင်းနှိမ့်နှံ့မှုနဲ့ပို့ဆောင်ဆက်သွယ်ရေးစတဲ့ဌာနတွေကိုဖွင့်ပြီးဝန်ဆောင်မှုနဲ့အုပ်ချုပ်ရေးရန်ညာလေပတ်ရေးလှုပ်လာတာကိုကြည့်ရင်ဒါဟာနန်းစတိတ်စတိတ်လို့ပြောတဲ့ပြည်တော်မမြည်သေးသောပြည်တော်ပုံစံနဲ့လေပတ်နေတာဖြစ်ပါတယ်အပြောင်းလဲတစ်ခုအတွက်ဒေါ်လာရေးတစ်ရက်ပေါက်ဖွာလာပြီဆိုရင်စည်ရည်တာအဓိကကြတာမဟုတ်ပါဘူးနိုင်ငံရေးနဲ့အုပ်ချုပ်ရေးကလည်းနောက်ကနေတွဲပါလာဖို့လိုပါတယ်စည်ရည်ဟာဖိအားအတွက်လက်နက်တက်တာဖြစ်ပြီးနိုင်ငံရေးနဲ့အုပ်ချုပ်ရေးဟာတိဆောက်ရေးအတွက်အခြေခံပနတ်ဆိုတဲ့အတိုင်းကရဏီဒေတာတော်လန်ရေးအင်အားစုတွေဟာတစ်လေးလုံးစစ်စင်ရေးနဲ့စည်ရည်ဖော်ဆောင်တယ်လို့တစ်ဖက်မှာလည်း KRCC IEC တို့နဲ့နိုင်ငံရေးအုပ်ချုပ်ရေးကိုတပါတဲ့တိဆောက်နေပါတယ်ဒေါ်လာရေးအောင်မြင်ဖို့အနာဂတ်ဖယ်ရယ်ဒီမိုစီပြောင်းစည်းကြီးတိဆောက်ဖို့ဆိုတာစီးရေးတစ်ခုတည်းနဲ့ဖြည့်ရှင်းသွားလို့မရဘူးဆိုတာကိုကျွန်တော်တို့တက်ပေါင်း80ကြော်ကြာမြမသမိုင်းကတက်တည်ပြခဲ့ပြီးဖြစ်ပါတယ်ဒါကြောင့်နိုင်ငံရေးစီးရေးကိုဟန်ချက်ညီညီအကောင့်တဲ့ post ဆောင်သွားနိုင်ရေးဟာကရင်းဤအပါအဝင်မြန်မာနိုင်ငံတနိုင်ငံလုံးအတွက်အရေးကြီးပါတယ်တစ်ဖက်မှာလည်းဒီဌာနတွေလေပတ်ဖို့အတွက်2023ခုနှစ်ဩဂုတ်လ24ရက်နေ့မှာရင်းနီပြည်နယ်ဂျာကာလာလွှတ်တော်ကိုစနစ်တကျပြောင်းလဲဖွဲ့စည်းပြီးလိုအပ်တဲ့ဥပဒေကိုပြဋ္ဌာန်းပေးနေတာကိုကြည်ရင်အုပ်ချုပ်ရေးဥပဒေပြုရေးနဲ့တရားစီရင်ရေးဆိုတဲ့မန်တိုင်3ရက်စလုံးကိုလက်တွေ့အကောင်အထည်ဖော်တည်ဆောက်ထားတာတွေ့ရမှာပါ2023ခုနှစ်တွင်ပြည်နီပြည်နယ်ဂျာကာလာလွှတ်တော်နဲ့လုပ်ငန်းဆောင်ရွက်မှုအနေနဲ့လွှတ်တော်ဥက္ကဋ္ဌနဲ့ဒုဥက္ကဋ္ဌများကိုရွေးချယ်တင်မြှောက်ခြင်းလွှတ်တော်ရေးရာကော်မတီတွေဖွဲ့စည်းခြင်းလွတ်တော်ရုံးအဖွဲ့ကိုဖွဲ့စည်းခြင်းနဲ့လွတ်တော်လုပ်ငန်းလမ်းညွှန်များကိုရေးဆွဲအတည်ပြုနိုင်ခဲ့တဲ့အပြင်ယနေ့ကီနီပြည်နယ်လက်ရှိအခြေအနေမှာအကောင့်ထယ်ဖို့ဆောင်ရွက်ဖို့အရေးတကြီးလိုအပ်နေတဲ့ကီနီပြည်ရဲဌာနဥပဒေနဲ့ဂျာကာလာတရားစီရင်ရေးဥပဒေနှစ်ရပ်ကိုလည်းပဲအတည်ပြုပြဋ္ဌာန်းနိုင်ခဲ့ပါတယ်ဒါဟာຫນွေဦးတော်လှန်ရေးနဲ့အတူပေါ်ထွက်လာပြီးဂရင်းနီပြည်သူလူထုလိုလားတဲ့ဒီမိုကရေစီစနစ်နဲ့မောင်းနှင်မဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိသောဖက်ဒရယ်ပြည်ထောင်စုကိုပုံစံအသစ်မူအသစ်နဲ့တိဆောက်ခြင်းလဲညီပါတယ်ဒီလိုတိဆောက်တဲ့နေရာမှာ
ဒေသတွင်းမှာရှိကြတဲ့ပြည်သူလူထုရဲ့အခမ်းအကဏ္ဍအရေးပါမှုကိုလည်းမေ့ထားလို့မရပါဘူးဒေါ်လန်ရေးနဲ့ဆက်နွယ်ဖြစ်ထွန်းလာတဲ့နိုင်ငံရေးစည်းရေးပဋိပက္ခတွေဟာလူထုပေါ်ရိုက်ခတ်မှုရှိခဲ့ပေမဲ့ဒါကိုနှီးမျိုးစုံတောက်ခံပြီးပေါင်ဝင်ပေးနေတာတွေဟာဒေသတွင်းတော်လန်ရေးအင်အားစုကြီးအတွက်အင်အားတရက်ဖြစ်စေခဲ့တာပါပဲနိုင်ငံရေးအခြေပြုဒေါ်လန်ရေးအင်အားစုတွေရဲ့ရိုးဖြောက်မှုနဲ့စေတနာမှန်မှုစစ်ရေးအင်အားစုတွေရဲ့လူမှုကိုဥထိပ်ပတ်စင်တဲ့စွန့်လွတ်နှင်နာခံမှုပြည်သူတွေရဲ့အနာခံပေါဝင်မှုတွေဟာဂရင်းနီပြည်ကိုပြည်တော်စုတဖွဲ့တိဆောက်လာနိုင်စေတဲ့အဓိကရင်းမြစ်တွေပဲဖြစ်ပါတယ်။ဘယ်လိုရောက်ပြီလား။ရောက်ပြီလား။ဒီလေးလုံးစစ်စင်ရေးနောက်ပိုင်းဖြစ်ထွန်းလာမှုနဲ့ဒီမတိုင်ငင်ကလေးကစနစ်တကျစုဖွဲ့မှုတွေဟာဂရနီဒေတာဂရင်းနီပြည်အတွက်တော့စနစ်ပြောင်းခစ်ပြောင်းဒေါ်လန်ရေးအသွင်ပြင်တတရက်ကိုလမ်းခင်းပေးထားပြီးဖြစ်ပါတယ်ဒီကနေ့ဂရင်းနီဒေတာမှာဒေါ်လန်ရေးအင်အားစုတွေရဲ့ထိမ့်ချုပ်ဧရိယာဟာပြည်내ရဲ့90ရာခိုင်နှုန်းအထိရှိနေပါပြီ။စေရေးပရိပခနဲ့အကြမ်းဖက်စစ်အုပ်စုမိကမတ်တပ်ထိမ့်ချုပ်ထားနိုင်တာဟာ10ရာခိုင်နှုန်းပဲရှိပါတော့တယ်။မကြာခင်ကာလမှာလည်းဒီ10ရာခိုင်နှုန်းဟာဒေါ်လန်ရေးအင်အားစုတွေရဲ့ထိမ့်ချုပ်မှုအောက်ရောက်ဖို့မလွဲတော့ပါဘူး။ဒီအခါကျရင်ဂရင်းနီပြည်ဟာတီးခြားလွတ်လပ်သောလူမှုကိုရည်တံသောနိုင်ငံငယ်အတွင်နဲ့လူမှုယုံကြည်သောအစိုးရငယ်တစ်ရက်အနာဂတ်ဖက်ဒရယ်ပြည်သစ်ရဲ့ဥဆောင်ပြည်ထောင်စ်တစ်ခုဖွဲ့တည်ဖြစ်ပေါ်လာနေပြီဖြစ်ကြောင်းသုံးသပ်တင်ဆက်လိုက်ပါရစေ။ကျွန်တော်မောင်သိန်းပါ။